ရွေးကောက်ပွဲပြီးဆုံးသွားပေမယ့်မြန်မာနိုင်ငံရေးမှာထူးထူးခြားခြားအပြောင်းအလဲတွေဖြစ်မလာပဲစစ်တပ်ပဲဆက်လက်ကြီးစိုးနေမယ်ဆိုတာကတော့အများကမျှော်လင့်ထားခဲ့ပြီးဖြစ်ပါတယ်ဒီကြားထဲမှာပဲအသက်ပေါ်ထွက်လာမယ့်အခင်းကျင်းကြားမှာတိုက်နိုင်သလောက်ကြိုးပမ်းရုံးကန်သူတွေလည်းရှိနေကြပါတယ်ဆိုတဲ့အကြောင်းကိုအောင်လွင်ကဆက်လက်တင်ပြပေးပါလိမ့်မယ်ရှင်မြန်မာစစ်အစိုးရကအနည်း20အတွင်းပထမ
ဒီမျိုးကဝါရင်သတင်းစာဆရာဦးစိတ်ဝင်းကဆိုရင်လေဒီမိုကရေစီရဲ့ရှေ့ရှုပြီးရွေးကောက်ပွဲကျင်းပပါတယ်လို့စစ်ဆေးရကဆိုပေမဲ့လွတ်လပ်ပြီးတရားမျှတတဲ့အခြေအနေတွေမရှိခဲ့ဘူးလို့ဆိုပါတယ်ရွေးကောက်ပွဲထုတ်တယ်ဆိုတာဟာပြည်သူလူထုရဲ့စံတာအစစ်အမှန်ကိုဖော်ထုတ်ဖို့ဖြစ်အပြည်သူလူထုကအခုရွေးကောက်ပွဲမှာဝင်တဲ့ပါတီတွေရဲ့ policy တွေရပါလဲတတိကြကြမှန်မှန်ကတိဖို့လိုအပ်တယ်သူတို့မေးချင်တာတွေကိုလည်းမေးခွင့်ရှိတယ်ဒီနေ့မှတွေ့ခက်တွေကိုခွင့်မပြုရပြင်နိုင်ငံရေးတန်ဝန်ကသူတွေကြကြပြင်းပြင်းပါဝင်ခွင့်မရှိတာမို့ပြည်တွင်းပြည်ပကဝေဖန်နေကြတာပါ ဒါပေမဲ့လည်းအုပ်ချုပ်ရေးပုံစံအပြောင်းအလဲတွေနဲ့အတူအခန့်အသတ်တွေကြားကပဲနိုင်ငံရေးအရလုံနိုင်ကိုင်နိုင်မဲ့အခြေအနေတွေပေါ်ထွက်လာလိမ့်မယ်လို့အမျိုးသားဒီမိုကရေစီအင်အားစုNDF ပါတီခေါင်းဆောင်တူဦးဖြစ်တဲ့ဦးခမောင်ဆွေကတော့မျှော်လင့်နေတာပါ။ဒီကဝယ်ပြီးရင်တော့ဟာလူတော်တွေကိုကိုယ်စားလှယ်ဘယ်လောက်ရောက်မလဲပေါ့လေ။ဒါတွေကိုကျွန်တော်တို့အနေနဲ့ဟိုအနိုင်ရရှိလာတဲ့လူတော
ဥရိယာပြဿနာတွေကိုရင်ဆိုင်ဖြေရှင်းကြမလဲဆိုတော့ပါတီမူဝါဒတွေပေါင်းအတွင်းကသူတို့ဂိုင်လိုင်းတွေပေါ့လေချပြပြီးရှိပါတယ်တကယ်တော့ရွေးကောက်ပွဲအတွက်ကြည်ကြည်ပြတ်ပြတ်စည်းရုံးလှုပ်ရှားပြီးဆေဆိုးရခေါင်းဆောင်တွေဥဆောင်ပါဝင်တဲ့ပြည်သူ့ချက်ခံဖွံ့ဖြိုးရေးပါတီကသာကိုယ်စားလှယ်လောက်အများစုနဲ့ဝင်ရောက်ရှင်းပြမှာမို့ဒီမိုကရေစီအင်အားစုတွေအနေနဲ့အလားအလာတွေအားနည်းနေတာလည်း
င်သိန်းလင်းနဲ့တောင်ကလာပါမြို့နယ်မဲဆန္ဒနယ်မြေမှာဝင်ရောက်ရှင်ပြန်ခဲ့တဲ့လူငယ်နိုင်ငံရေးသမားကိုကောင်းမြင့်ထွက်ကဆိုပါတယ်ဒီမိုကရေစီရေးရာအစီအမံတွေကိုဘယ်လိုလုပ်ကြအောင်လဲဆိုတာကိုအချင်းချင်းတိုင်ပင်ညှိနှိုင်းစကားပြောဆိုတဲ့မှာအနာဂတ်ဒီမိုကရေစီမှာဥဆောင်မဲ့လွတ်တော်အသီးသီးမှာဝင်ပါကြမဲ့လွတ်တော်ကိုယ်စားလှယ်လောင်းလွတ်တော်ကိုယ်စားလှယ်တွေအတွက်ငါတို့ဘာတွေကြားခံပေးကြမလဲဆိုတာကိုတိုင်ပင်ညှိနှိုင်းတဲ့မှာလေမင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်မြေကဝင်ရောက်ရှင်ပြိုင်ခဲ့တဲ့ဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးသူဝေကတော့ရွေးကောက်ပွဲကထွက်ပေါ်လာမဲ့အစိုးရရဲ့စွမ်းဆောင်နိုင်ရည်ကိုတိုင်းပြည်နဲ့လူလူလူဝဲချက်ကိုဖြည့်ဆည်းနိုင်ရဲ့လားဆိုတဲ့အချက်နဲ့တိုင်းတာရလိမ့်မယ်လို့မြင်ပါတယ်အမျိုးသားရင်ကြားစီရေးဆိုတဲ့အားကြီးရှိရပါတော့ဒါညင်ညွတ်မှုပါပဲဒါလည်းအဲညင်ညွတ်မှုကိုလုပ်နိုင်သလားဒါတိုင်းပြည်ညီဖို့ပြည်ပြားရေးနဲ့ပတ်သက်တဲ့ဥစ္စာဒါအရေးကြီးတယ်အဲ့ဒါပြီးတဲ့အခါကျတော့မှပြည်သူလူထုကိုလိုအပ်နေတဲ့ဟာလားသောရေရေပညာရေကျမ်းမာရေအဲ့ဒါတွေကိုဒီကိုဒီဆိုရဘယ်လိုဆောင်ကျင်းပေးနိုင်မလဲဆိုတာအရေးကြီးတယ်။တင်းစားဆရာဦးစိန်ဝင်းကတော့ရွေးကောက်ပွဲကမွေးထုတ်ပေးမယ့်အစိုးရကိုစောင့်ကြည့်နေဖို့တော့မလိုတော့ဘူးလို့မြင်ပါတယ်။84လုံးကပုဂ္ဂိုလ်ကြီးနေဝင်းကနေပြီးတော့ဥနေဝင်းကိုအာဏာလွှဲပေးလိုက်ပြီးတော့အဲ့ဒါကောင်းမွန်ကြီးတွေနဲ့အရတားအစိုးရပေါ်လာခဲ့တာပဲ။အခုလည်းပဲပုဂ္ဂိုလ်ကြီးတင်းစင်ရဦးတင်းစင်ကိုအာဏာလွှဲပေးလိုက်တဲ့အတွက်ကမ္ဘောဒီးယားနဲ့ဟလာအစိုးရပေါ်လာမှာပဲနိုင်ငံရေးကျင်းသားပေါင်း2000ကျော်ကိုဆက်လက်ဖမ်းဆီးထားပြီးကန့်သက်ချုပ်ချယ်မှုတွေအောက်မှာကျင်းပမဲ့ရွေးကောက်ပွဲဟာအများကယုံကြည်လက်ခံနိုင်မှုတွေအားနည်းလိမ့်မယ်လို့ကုလသမဂ္ဂအာဆီယံပါဝင်နိုင်ငံတကာအတိုင်းဝိုင်းကဝေဖန်ထားကြတာလည်းဖြစ်ပါတယ်ခင်ဗျာမြန်မာဆစ်ဆွာကရွေးကောက်ပွဲတွေကျင်းပနေတဲ့တစ်ချိန်တည်းမှာပဲတိုးတက်သောကရင်ဗုဒ္ဓဘာသာတပ်မတော် DGB နဲ့မြန်မာဆစ်ဆွာတပ်တွေမြောက်ပြည်မြို့မှာတိုက်ပွဲတွေဖြစ်တာကြောင့်တောင်းနဲ့ချီတဲ့မြန်မာဆစ်ပြည်ဒုက္ခသည်တွေထိုင်းနိုင်ငံမဲဆောက်မြို့ဘက်ကိုထွက်ပြေးခဲ့ကြပါတယ်တိုက်ပွဲတွေဖြစ်ပြီးတော့၃ရက်ကြာမှတော့ဒီဒုက္ခသည်တွေတဲကတချို့ကိုထိုင်းဆွာကနေရက်ကိုပြန်ပို့လိုက်ပါတယ် VOA သတင်းတောက် Daniel Shrug ကထိုင်းနိုင်ငံမဲဆောက်မြို့ကနေပြီးတော့သတင်းပေးပို့ထားတာကိုမတ်သိန်ရီထိုက်ကတင်ပြထားပါတယ်ခင်ဗျာမြန်မာဆစ်ဆွေရတက်နဲ့တိုးတက်သောခေဗုဒ္ဓဘာသာတက်မတော် DKPA ကဘိုးနှကမ်းမွေးလိုလူတီများတဲ့ဘိုးမူဆောလာပွဲရဲ့တက်မဟာငါတို့မြဝတီမြို့မှာတိုက်ခိုက်ကြတဲ့အတွက်ဒေသခံအ ਨੇ စုံ3000လောက်ပြီးခဲ့တဲ့တနင်္လာနေ့ကထိုင်းနိုင်ငံဘက်မဲဆောက်မြို့ကိုထွက်ပြေးလာကြရပါတယ်။တနက်ကြီးစံတွေနဲ့လက်နက်ကြီးကြီးတွေထိုင်းနိုင်ငံမဲဆောက်မြို့ဘက်ကိုကျလာကြောင်းတိုက်ဆုံမှုတွေလည်းရှိခဲ့ပါတယ်။ထိုင်းနယ်စပ်လုံခြုံရေးရဲမှုဝင်းယူပရမ်ပရာတုံကတော့လက်နက်ကြီးကြီး3ခုထက်မနည်းထိုင်းဘက်ခြံကိုကျခဲ့ပါတယ်။
ဒီတဲကတခုကစာတင်ချောင်းမော်ကိုကြားခဲ့တာလို့ပြောပါတယ်။ကံမဘဒီကနေ့မနေ့၁၇နှစ်ရည်တော့ဝေမောင်းကစာတင်ချောင်းခေါ်မှုပေါ့။လက်နေကြီးကြားတယ်လို့သတင်းရတယ်။ကျွန်တော်လက်နေကြီးကြီးအပိုင်းအစ၅ခုတွေ့တယ်။ဒါပေမဲ့ဒါကကျောင်းပေါ်မှာပောက်ကွဲတာမဟုတ်ပါဘူး။ထိခိုက်ဒဏ်ရာရသူလည်းမရှိပါဘူး။ ဦးအိုင်အီနဲ့တူမီတန်းဆိုလဲတနက်ပြစ်ခတ်တဲ့နေ့ပောက်ခွဲတဲ့နေ့ကြာလို့တောင်ရင်းမြစ်ကိုဖြတ်ပြီးထိုင်းနိုင်ငံဘက်ကိုထွက်ပြေးလာပါတယ်။ဒါပြီးသာထားမယ်။ကျွန်တော်တို့မြေကြီးပေါ်မှာမှောက်ပြီးနေကြတယ်။မြေကြီးကတုံနေတာ။နောက်တော့ဒီဘက်ကိုထွက်ပြေးလာခဲ့တာပဲ။တိုက်ပွဲကကွက်ကြားဖြစ်နေတော့မှာပဲ။အင်ကားနဲ့နှောင်းပိုင်းမှာတော့ထိုင်းဆူရကထွက်ပြေးလာတဲ့သူတွေတဲကဒ
နယ်လို့သူကပြောပါတယ်ဟိုရင်တော့သမီးတို့ဟိုဘယ်မှာကြားပဲကြားတော့နော်အခုမှတော့နည်းနည်းမပြေးဘူးဒါပထမဆုံးပါမြဝတီမြို့သူဒေါ်အုံမာကတော့တိုက်ပွဲဖြစ်တော့ထွက်ပြေးတော့ကမိသားစုနဲ့ကွဲသွားသူပါမနေ့အဲ9နိုင်ခွဲ6နိုင်ထိပြစ်နေတော့ပြောဘယ်လိုပြောလို့ကြာတိုက်ပွဲဖြစ်ပြီး3ရက်အကြာမှာတော့စစ်စုရတပ်ကမြဝတီကိုပြန်လည်ထိန်းချုပ်ခဲ့ပါတယ်ဒုက္ခသည်တချို့ကိုထိုင်းစုရကနေရက်ပြန်ပို့နေပါတယ်ရွေးကောက်ပွဲကျင်းပတဲ့နိုဝင်ဘာလ9ရက်နေ့ကစပြီးနေသားဆောင်လက်မခံနဲ့အပြည့်ရဲ့ DKPA တပ်မဟာ9နဲ့မြန်မာစစ်အစိုးရတိုက်ပွဲတွေဖြစ်ခဲ့တာပါ250ကျော်ကြာစစ်အုပ်ချုပ်ရေးနဲ့နေခဲ့ရတဲ့မြန်မာနိုင်ငံကိုဒီရွေးကောက်ပွဲကဒီမိုကရေစီလမ်းကြောင်းပေါ်ကိုပြောင်းလဲပေးဖို့အထောက်အကူပေးမှာပါလို့စစ်အစိုးရကတော့ပြောနေပါတယ်ရှင်မြန်မာနိုင်ငံကလူထောင်ပေါင်းများစွာဟာထိုင်းနိုင်ငံဘက်ကိုနှစ်ဆင်ထွက်ခွာနေကြတာပါထွက်ခွာလာပုံတွေကတော့မတူကြပါဘူးစစ်အစိုးရရဲ့ဖိနှိပ်မှုအောက်ကနေလွတ်မြောက်အောင်ထွက်ခွာခဲ့ကြတယ်လို့အလုပ်လုပ်ကိုင်မှုထွက်ခွာခဲ့ကြသူတွေလည်းရှိပါတယ်ဒီလိုအခက်ခဲပေါင်းစုံကြောင့်ထွက်ပြေးခဲ့ကြသူအများစုဟာနောက်ဆုံးထိုင်းမြန်မာနယ်စပ်မှာရှိတဲ့ဒုက္ခသည်စခန်းတွေမှာဒုက္ခသည်အဖြစ်ရောက်ရှိခဲ့ကြရတာပါဒုက္ခသည်စခန်းတစ်ခုကိုရောက်ရှိခဲ့တဲ့ VOA သတင်းတောက် Daniel Shrap ရိုက်ကူးတင်ဆက်ထားတာကိုကိုကြီးကတင်ပြပေးပါလိမ့်မယ်ရှင်နေ့စဉ်ဆိုသလိုပဲမြန်မာနိုင်ငံသားရာပေါင်းများစွာဟာမြန်မာနိုင်ငံထဲကနေပြီးတော့ထိုင်းနိုင်ငံထဲကိုဝင်လာနေပါတယ်။စစ်အစိုးရရဲ့ဖိနှိပ်မှုဘေးကဝေးအောင်နဲ့စီးပွားရှာဖို့ရည်ရွယ်ချက်တွေနဲ့ပါ။နေဆက်အခြေစိုက်တဲ့ထိုင်းစစ်ရုံတွေကလည်းသူတို့နိုင်ငံထဲဝင်လာတဲ့လူမှန်သမျှကိုလုံအားကနည်းနည်းနဲ့အလုပ်ခိုင်းလို့ရှိပါတယ်။မြန်မာနိုင်ငံထဲကလူတွေအဖို့ကတော့ကိုယ်တိုင်းပြည်ထဲမှာနေထားတဲ့ဆာလို့ရှိရင်ထိုင်းနေဆက်ကစစ်ရုံတွေမှာအလုပ်လုပ်တာကအခြေအနေကောင်းသေးတာမို့ဒီအလုပ်တွေကိုပဲလုပ်နေကြရပါတယ်။လွန်ခဲ့တဲ့20လောက်ကမြန်မာစစ်တပ်ရဲ့ပေါ်တာဆွဲခံခဲ့ရတဲ့ဆောထူရာဟာမြန်မာစစ်သားတွေရဲ့ပြစ်ခတ်ခဲ့တာကြောင့်သူ့ရဲ့ခြေတစ်ဖက်ပြတ်ခဲ့ပါတယ်။လူအတော်များများဟာစစ်တပ်ကပြစ်ခတ်လို့ဒါမှမဟုတ်လို့ရှိရင်လည်းလမ်းမိုင်းနင်းပြီလို့ခြေပြတ်ခဲ့ရတာများတယ်လို့ဆောထူရာကသူ့အတွေ့အကြုံကိုပြောတာပါ။အခုဆိုလို့ရှိရင်မဲဆောက်မှာအခြေစိုက်တဲ့ဒေါက်တာစင်တီယာမောင်ရဲ့မဲတော်စည်းကမ်းကဆောထူရာကိုခြေတူးတစ်ဖက်တက်ပြီးထားပါတယ်ဒေါက်တာစင်တီယာမောင်ဟာမေရော်စီကန်ရဲ့ဒါရိုက်တာတူဖြစ်ပါတယ်သူ့စီကန်ကတစ်နှစ်ကိုလူနာ3000ခွဲလောက်ကိုကုသပေးနေတယ်လို့ဆိုပါတယ်လူနာထက်ဝက်လောက်ဟာမြန်မာနိုင်ငံထဲကဖြစ်ပါတယ်သူ့စီကန်ဟာတစ်နှစ်ကိုလူနာ15ရာခိုင်နှုန်းလောက်ပို့ပြီးတော့များလာနေတယ်လို့လည်းဆိုပါတယ်စီကံမှာလူနာအရေးအတွက်တိုးလာတာတခုတည်းမဟုတ်ပါဘူးယောဂမျိုးစုံနဲ့နာရာရှည်ယောဂတွေတွေလည်းများလာတယ်လူနာအများစုဟာမြန်မာနိုင်ငံထဲကဟိုးဝင်းလန်တဲ့နေရာတွေကတောင်လာကုကြတာပါမြန်မာနိုင်ငံအရှိပြားကကျမ်းမာရေးစောင့်ရှောက်တဲ့လုပ်ငန်းတွေကလည်းအတော့ကိုစူးဝါလုံးတယ်လို့ပဲအဲ့ဒီဒေသတွေမှာတိုင်းရင်းသားလက်နက်ကင်တပ်တွေနဲ့မြန်မာစစ်တပ်တို့ဟာတိုက်ပွဲတွေဖြစ်နေတဲ့အတွက်နှစ်ဖက်လုံးကဘာအကူအညီမှမပေးနိုင်ဘူးလို့ဒေါက်တာစင်တီယာမောင်ကပြောပါတယ်မြန်မာဒုက္ခသည်ရာထောင်ပေါင်းများစွာဟာထိုင်းမြန်မာနယ်စပ်ကဒုက္ခသည်စခန်းတွေမှာနေကြရပါတယ်။ဒုက္ခသည်တိုင်းဟာသူတို့မြန်မာနိုင်ငံထဲမှာဖြတ်သန်းခဲ့ရတဲ့ထိတ်လန့်စရာဘဝဆက်ကြောင်းတွေကိုပြောကြတယ်လို့ကုလသမဂ္ဂဒုက္ခသည်အေဂျင်စီကပြောရေးဆိုဝင်ရှိသူကစ်တီမက်ကင်ဆီကပြောပါတယ်။ Use for forced labor, unpaid labor. လူငယ်လူရွယ်တွေဟာအိမ်မှာကောင်းကောင်းတောင်အိတ်ခွင်မရကြပါဘူး။ဘာကြောင့်လဲဆိုတော့စစ်တပ်ကပေါ်တာဆွဲမှာကိုကြောက်နေရလို့ပါ။စစ်တပ်ကတပြားတစ်ချက်မှမပေးပဲအရမအလုတ်ခိုင်းမယ်လေနောက်ဆုံးလူတွေကိုလမ်းမိုင်းရှင်းတဲ့နေရာတွေအထိအသုံးမယ်စစ်တပ်ကလမ်းမိုင်းနေရာတွေပေါ်မဖြတ်ခင်အဲ့ဒီလူတွေကိုအာဏာသုံးပြီးအရင်ဆုံးရှောက်ခိုင်းတော့တာပါပဲအဲ့ဒီသူတွေအားလုံးရဲ့နောက်ဆုံးရွေးစရာလမ်းဟာဒုက္ခတဲ့အဖြစ်သူတို့ကိုအတိအမှန်ပြုတ်ပေးရေးအတွက်ပါပဲလို့လဲ
Kitty McKinsey got Piovare. Long at a Kunanelaga, no Ewaru Yagu, Sitaga went I carried through Mizaduha, Yagu, soon Piro, Trebigajavare. Edit Chingrega, Truriha, Duga the Sakama Nini Jarava. A guru, no Ewaha, Duboa, Lomia Yedre, American Pidon Zugu, Pianchu, Chichame Lu, Subare. This one, I decided to go to USA and. ဒီမှာထိုင်းမှာဆက်ပြီးတော့နေနေမယ်ဆိုရင်ဘဝကဘာမှတိုးတက်လာမှာမဟုတ်ပါဘူး။ဒါကြောင့်မို့လို့အမေရိကကိုသွားဖို့ဆုံးဖြတ်လိုက်တာပါ။တကယ်လို့အမေရိကကိုသွားခွင့်ရရင်အဲ့ဒီမှာကျွန်မအလုပ်ကိုကြိုးစားမယ်ဆိုရင်တနေ့ကျွန်မမိသားစုစီကျွန်မပြန်ခွင့်ရမှာပါ။ဒုက္ခတွေကိုတတိယနိုင်ငံတွေစီအခြေချဖို့စီစဉ်ပေးနေတဲ့ VOA မြန်မာပိုင်းအင်တာနက်စာမျက်နှာမှာမြန်မာဌာနကနေ့စဉ်ထုတ်လွှင့်နေတဲ့ရေဒီယိုသတင်းသတင်းဆောင်မနဲ့အပတ်စဉ်အစီအစဉ်တွေကိုနားဆင်ဖတ်ရှုနိုင်ပါတယ်။ဒါပြင်အပတ်စဉ် TV ကမ္ဘာအင်အားကြီးတရားဖြစ်တဲ့ပေါ်ထွန်းလာပြီဖြစ်တဲ့အိန္ဒိယနိုင်ငံနဲ့အမေရိကန်ပြည်ထောင်စုရဲ့ဆက်ဆံရေးဟာ၂၁ရာစုအတွက်မရှိမဖြစ်လိုအပ်တဲ့အကြောင်းအိန္ဒိယပါလီမန်မှာအမေရိကန်သမ္မတဘရက်အိုဘားမားကပြောကြားလိုက်ပါတယ်။အစိုးရဝါဒတိုက်ဖြတ်ရေးနဲ့ပါကစ္စတန်နဲ့ပတ်သက်တဲ့ပြင်းထန်တဲ့ပြောကြားမှုတွေလည်းပါဝင်တဲ့အကြောင်း VOA For in Asia and around the world, India is not simply emerging. Ashane Kabadwe, India Nangaha, Portolani Ramahobu, Portomi Pinibabi, Yiman Chachin, Dunimu, Damo Tabojin, Dunimurine, Puenon Tare, American and Indian and Adue Sassan Yiha, Nasetti Yazu, Piadama Pitelu, General Yongji Bare. Will be one of the defining partnerships of the 21st century. Kulatamega Lunyu, Gonsima, Mieran, Apuwin, Pilla, Yi, Dwe, Indianango, American, Kangai Mama, Tokam, Melule, Lamara, Obama, Biovare. Davime, Digazaha, Show Twitter, Dwe, Chen Ubi, Lojayali, Melu, Biojabade. Indian Nangam Pit, Pakistan Nanganga. We will continue to insist to Pakistan's leaders that terrorist safe havens within their Pakistan and Ama, Jampet Mari, Kolomun Yanigago, Joto Lemakanemau. A two the Piet, Mumbai, Jampet Dekai Kane, Gisago, Porto Pazibo. Pakistan Gonzonigu Sabio Taito Male. Afghanistan Pakistan Nanganima Tinye Mu Dota Pomyomune Democracy Tonga Laja Zibu Jodu Alunga Lula Jawale. India ga Lulazon Pimawa. And India has an interest in that as well. Danila Niga Putwe Drenza Shinlim Buema. India Wunjijo Manmohan Singh Natu Nanangan Siwaye Kesa Kashmiya Aye. India Pakistan Tim Mamu Shocha Yi. Anumu Lene Mabian Bwa Yi Ne. A jump at Sanyi Gisarigu, Pija Shilin Dwajavadi. Pakistan, Indiaru, Aja, Adiga, Piatana, Jirigu, Nanangan Twisum, Pishima, Pidelu, India Wunijo, Mr. Singh, Pyojavadi. You cannot simultaneously be. Jampa Murigu, Majet Dambe, the Chinema, Zagabio Busura, Mapinimo. Pakistan in a Jampa Murigu, Pesha, Nainetani, Choduha, Nangan Jama, Shidi, Adiga, Piatana Rigu. To engage productively with Pakistan to resolve all outstanding issues. America nga India nga ma siwa yin ne kong de mu ji ji ma ma yin ni myaw na mu ne patet pi lo American pi du ri atwe alou kai dit dui paw thon la lai me lo Mr. Obama ga pyo ba de. ဒီတစ်ပတ်အတွက် TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။
TV magazine season go near cinema sano jamine conanai gani conanai gue at the chain. Yanni conanai gani conanai gue at the chain. The nego ne jane told him baby bar. Lame the ningo rinema season did we go to separate our machine? Hello, Shunachemi Jawas.